ဒီလရဲ့ထူကြဖြစ်စဉ်လေးတွေပြောချင်ပါတယ်သူရဲ့ပရိယတ်ကြီးအများကြီးပဲဆန်စီစီစာပုံစံလုံးတွေထိုးတက်လာမယ်ဆက်ယုံအလုံးယုံတွေပေးရတာတွေတုတ်သွေးတောင်းအောင်တွေဇာလန်းတွေလူတွေသူပြောက်များမယ်လားဟိုဂျူရီကတွန်းတာတွန်းတော့ဒီမှာလိုက်ဖြစ်တယ်အင်းကတောက်ကြကောင်းတဲ့ဘက်ရောက်ယုံရင်လည်းလုံအင်္ဂါတာသမီမှန်သည်များအင်္ဂါပစ္စည်းလှုပ်ရှားတဲ့လူမှန်သည်များအင်္ဂါနဲ့မကင်းတဲ့လူမှန်သည်များဆန်စီစီစာလှူပါဗျာလှူနိုင်သလား